ဒီနေ့ဟာဖခင်များနဲ့ဖြစ်တဲ့အတွက်ကြောင့်မို့လို့ဖခင်များနဲ့ပတ်သက်တဲ့ဒီသနာကိုကျွန်တော်ဝင်ခဲ့တော့မှာဖြစ်ပါတယ်။တုတ်တာခန်းကြီး23အငယ်22တင်းကိုဖြစ်ပွားစေသောအပ္ပယိစကားကိုနားထောင်တော့အသက်ကြီးသောအမိကိုမထီမဲ့မင်မပြုတ်နဲ့ကျွန်တော်ရဲ့ဒီသနာခေါင်းစဉ်ကတင်းကိုဖြစ်ပွားစေတဲ့ဖခင်3ဦးဒီ3ဦးနဲ့ကျွန်တော်တို့ကလုံးဝလွတ်လို့မရဘူးအဲ့တော့ကျွန်တော်တို့မှာဖခင်3ဦးရှိတယ်ထူထူတို့မှာကောင်းခင်ဖခင်ပြီးတဲ့အခါမှာမြေကြီးဖခင်ပြီးတဲ့အခါမှာဝိညာဉ်ဖခင်ဖြစ်ပါတယ်ကောင်းခင်ဖခင်ကကျွန်တော်တို့ဖြစ်ပွားစေတယ်လို့မြေကြီးဖခင်အပြင်လည်းကျွန်တော်လောကမှာလူပြည်လူလောကမှာဖြစ်တည်လာခဲ့တယ်ထူဒီတော့မဲ့ကျွန်တော်တို့ရဲ့ခေါ်တော်မူခြင်းမခံမခြင်းနေ့စဉ်အတ္တတာအတွေ့ဝိညာဉ်ဖခင်ရဲ့ဖြစ်ပွားစေခြင်းဖြင့်ရှောက်လာရမှာဖြစ်ပါတယ်လို့အာမင်ချေချေပြောတော်သူပေါ်မှာအီမင်္ဂလာတဲ့ရောက်ပါစေကျွန်တော်ကအတူပတ်တည်နေကျွန်တော်ရဲ့တက်တေခံချက်ရှောက်လိုက်ရဒီဖျားပြုတ်တဲ့တဘာဝတ်လွန်အမှုတချို့တွေကိုစာအုပ်ထုတ်ဖို့စီစဉ်ပြီးတော့စာရေးဆရာကိုအပ်တယ်စာရေးဆရာကိုအပ်တဲ့အခါမှာအဲ့ဒီစာရေးဆရာကစာအုပ်ရဲ့နာမည်ကိုကျွန်တော်ကမပြောသေးတဲ့အတွက်ကြောင့်သူဘယ်လိုမှတ်ထားလဲဆိုရင်အာမင်ကျဲကျဲပြောပါအဲ့ဒါနဲ့သူအဲ့ဒီစာအုပ်ကိုမှတ်ထားပေးတယ်အဲကျွန်တော်ကလည်းအဲ့ဒါနှုတ်ချိုးနေတယ်တကယ်လေဖရာတရားမှာတချင်းဆွေလက်ကျကျဆိုပါဆုတောင်းရလက်ကျကျဆုတောင်းပါဘီးအတန်ကိုမကြားတော့အောင်ဩပါအာမင်ပြောရင်လေပြောခိုင်းလို့ပြောတဲ့ပုံမဟုတ်ပဲနဲ့ဝတ်ချီတန်းချီတာဝန်တွေကပြောတာမျိုးပေါ်တယ်အတွင်းကညီညီထုတ်ပြီးတော့ကျကျအော်ပြီးပြောပါအဲ့ဒီပြောရုံနဲ့ခေါ်အားမရရင်မတ်တက်ရပြီးလက်ခုပ်တီးပြီးရယူပါကြီးပြောပါအဲ့ဒီလွတ်လပ်မှုထဲမှာဖရာရဲ့တကိုးတော်ဟာစီစဉ်လာမှာဖြစ်ပါတယ်အဲ့တော့ဒီဖခင်သုံးဦးထဲမှာကောင်းကင်အဘအချုပ်အချာဖြစ်တယ်ဆိုတာတမန်ကျမ်းစာမှာကျွန်တော်တွေ့ရပါတယ်။မာသဲခန်းကြီး23အငယ်9မှာမိကြီးပေါ်မှာအဘယ်သူကူမြအပဟုရိပ်မခေါ်ချနဲ့။ကောင်းကင်ဘုံ၌တင်တော့အပတပါးတီးတာရှိတော်မူ၏။ဟာလေလုယ။အဲ့တော့ဒီတပါးတီးတာရှိတဲ့အဘရဲ့အချုပ်ချာအောက်မှာသူ့ရဲ့အတိမတ်ပြုတ်တဲ့ကျွန်တော်တို့မွေးဖွားတန့်စင်ပေးတဲ့ဖခင်ဝိညာဉ်ရေးရာမှာဦးဆောင်ပြီးတော့ကျွန်တော်တို့ကိုပွဲတော်မင်္ဂလာပေးတယ်အကယ်၍ဆွေပြည်တော်ကိုပြန်တော်မယ်ဆိုရင်တကြူမယ်ကြံတဲ့ရုပ်အလောင်းကိုတော့ကျွန်တော်တို့ထားခဲ့တယ်ဂယုမဆိုင်တော့ဘူးအဲကျွန်တော်တို့ရဲ့ယာယီတဲတော်ဒီတိုင်းထားခဲ့ပြီးတော့ဟာငါတဲကိုငါပဲဖြတ်ပြီးငါပဲတကြူရင်ကောင်းမလားဆိုမတွေးတော့ဘဲနဲ့သွားပြီးတော့အဲ့ဒီကြံရစ်တဲ့ရုပ်အလောင်းကိုတကြူပေးမယ်အမြဲတမ်းပွေတော်ပေးတယ်အမြဲတမ်းနှုတ်ကပတ်တော်တွင်တင်ပေးတဲ့သူကကျွန်တော်တို့ရဲ့ဝိညာဉ်ဖခင်လို့ကျွန်တော်တည်ရပါတယ်အဲ့တော့ကောင်းကင်ဘုံ၌ရှိတော်မူသောဖခင်အဘကမာတဲခန်းကြီးခွန်အငယ်7တင်တို့ဒီအဆိုးဖြစ်လက်ပဲနဲ့ကုသားတော်ကကောင်းသောအရာကိုပေးတတ်လင်ထူမြတ်မကကောင်းကင်ဘုံ၌ရှိတော်မူသောတင်တို့အဘဒီစုတောင်းတော်သူတို့ကကောင်းသောအရာကိုတာ၍ပေးတော်မူမည်မဟုတ်လောဟာလေလုယာအဲ့ဒီလောကမှာအကယ်၍အကြောင်းမျိုးမျိုးကြောင့်ဖခင်မရှိတော်ဘူးကျွန်တော်လည်းဖခင်မရှိတော်ဘူး76ခုနှစ်မှာဟောတော်မူခြင်းခံတယ်ပြီးတဲ့အခါမှာအဲ့ဒီချိန်မှာကလေးမျိုးဒီရေကဟောကလေးမျိုးသွားတဲ့အခါမှာကျွန်တော်ဖြတ်ရတဲ့တံတားပေါ့နော်အဲ့ဒီရေကကြီးပြီးတော့တံတားတောင်မြုပ်တယ်အဲ့ဒီတံတားတောင်မြုပ်တဲ့အခါကျတော့ကလေးမျိုးကဆရာတရားခေါ်လို့မရဘူးဘာထူးလဲကျွန်တော်လည်းတင်းလို့ဆရာပဲဆိုပြီးတော့ကျွန်တော်အဖေကိုကျွန်တော်ကပဲတကြူတာဖြစ်တယ်အဲ့ဒီတကြူတဲ့နေ့မှာကျွန်တော်ကဘယ်လိုတရားဟောသွားလဲယူလေးကရေချတယ်အမေတောင်မှငိုရင်းနဲ့ရေလာတယ်အဲ့ဒီအခါမှာအမျိုးတဲကတယောက်ကသူတားသမီးတွေဆိုပါပြောလို့ဆိုရင်ကဲခင်ဗျားတို့ဦးလေးရတော့နည်းနည်းမဟုတ်တော့ဘူးထင်တယ်အဲစက်မပြီတော့ဘူးထင်တယ်ပေါ့ဦးနောက်ချောင်ပြီထင်တယ်ဒီလူမျိုးလူတွေရေအောင်ဖိဖိဆုံးတဲ့နေရာမှာရေအောင်ပြောတယ်ဆိုတာကျွန်တော်လည်းဘာပြောမှမသိခဲ့ဘူးဒါပေမဲ့အဲ့ဒီအချိန်ဆိုင်အရှာန်ကိုတောက်လောင်တဲ့အချိန်ပါအခုလည်းတောက်လောင်နေတုန်းပါပဲဟာလေလုယာဟာလေလုယာဘယ်တော့ကမှအချိန်မငိမ့်စေဘူးဒါတန်ရှင်တော်ဝိညာဉ်တော်ကြောင့်ဖြစ်ပါတယ်အဲ့ဒီတော့လောကဖခင်မရှိတော့ဘူးတို့တော်လေကျွန်တော်တို့မှာကောင်းကင်အဘရှိနေတယ်ဟာလေလုယာအဲ့ဒီကောင်းကင်အဘကဖခင်နေရာမှာနေရာယူပေးมาဖြစ်တယ်အဲ့ဒီတော့အဲ့ဒီဖခင်ကမာတဲ့ခန်းကြီးတို့အငယ်ဆက်ခွန်မှာဤသူကငါနှစ်တည်းရာငါနှစ်တည်းမြတ်လို့ရာငါဤချစ်တာပေတည်းဟုကောင်းကင်ကအတန်တော်ဖြစ်လေဖခင်သခင်ကငါချစ်မြတ်လို့တော့ငါသားလို့ခေါ်တာတူတည်းပဲရှိပြီထူထူကယေရှုခရစ်တော်ပဲဖြစ်တယ်အဲ့ဒီယေရှုခရစ်တော်ကို
给点心的皮用起来看没所以要看这点的生命嘛。这老路里啊，拍压大皮困压多嘞。耶稣基督嘛，阿爸拍压大皮困压不，你难路我们是不。讲见奥秘之宝嘛，给点那多那嘛，阿里耶稣才也那嘛，都苦特别皮的，哈利路亚。阿里耶稣比较有家来嘛，阿弟看见哈，都阿那都对了吧。都阿表妈路叔妈路问嘛看大路。都表弟那没了看那里，我一旦比了嘛，路多不熟人，被都阿单嘛嘞。都叫某路如拉的如拉巴达吉啊，表哥嘞都叫如拉巴达讲上的，记录没一路撇多阿呗。让阿那把生意说多，达到 ECC 呗，我也比不多不呗。多阿到嘛悠悠你阿没有不 special 看过不看阿没？哎里头。第一是快到皮哈，皮阿都可以前面挪到大皮嘞，大家都前面挪到大个半到度哈，他为阿皮前面经过看一下到度皮的。譬如半夜么来说，一是快到的，见到也阿皮面个油少多皮，见到嘛阿皮么细多布，都阿宝嘛点来的，见到你么细多布，皮嘞干嘛？见到古刹都阿皮细多度皮多皮，见到老话你人台呢阿皮见到度的要皮的。当老多啊，对了噶，前头也啊，别心里边有事做避开的。第前个后面比讲根本个特别，别阿的跟雷亚多边嘛，前头啊对，受当别你的，耶稣看到别了，看有没所言，别阿大批困亚比。耶稣个七大路前头都来，前面路的困个前头摆多比，哈利路亚。阿弥姐姐表到主宝嘛，伊没个啦，得要把事，哈利路亚，哈利路亚，哈利路亚。哎，你也对讲，土土个。来看他们的地方到古老古用几多多多的不要的给你打屁困压的不要打屁困而且都叫不要的给我考虑干嘛他为了不要 Elohim 以后啊不要没必要把叫来说这种阿皮那没个父母和尚这种阿皮我父母和尚都他妈这种不好不不好了也皮在没了你别看你别看你当天前我压多了啊，皮皮好来的，南米好些，妈妈做了。你阿大伯，哎，你阿在讲潘先生头也皮也南米啊，把那事那个，正好都话小小卡皮多，多阿里那些么路不，高给阿爸说也皮多皮，哈利路亚。哎，你阿在讲书当那干嘛？头也皮呀，皮也得看，么表也不，都他皮多，啊，正好个潘先生，啊，对了，那月皮搬多不多，高给梦想阿怕皮啊。基督定的，阿怕受的是干嘛？巴别呢？亚嘛毛不说拿来亚嘛？阿皮是古多比多南米呢表来人，阿皮皮多干嘛？加嘛毛不？皮皮说人都弄嘛出，都拿嘛出的。哎，你也都叫就老的话，他为亚比亚古讲给阿爸，讲给皮皮，哈利路亚！哎，路边全都靠亚嘛撇的。土尼路边米奇帕跟米奇阿爸，你嘛阿比亚呢意思？阿比亚那一直都打怕江湖记者看嘛，第打怕个，皮阿的看也是干股，得对么对？那看的阿比亚呐，都打过哎呀个你奴婢，打他手臂多，都也可以，都也可以，都也可以啊，多比多哎里嘛，皮阿的看个，等等个哎里嘛，当得当对没？哎里当宝嘛，等打过米修不少也没喽，阿比亚股表皮阿比亚个打过奴婢多。大怕你要个都也可以可以表你的，当包括得得钱嘛，从路人的要个他开比多，大家听个谈比，皮皮个立得皮嘛密，立得皮嘛大，大个不少不当，但不大怕你要个得拉的，皮皮的密来把的，听来把的，秘书是也不独等一个被嘛来路，都个不杀你的，皮阿个不少的输赢，你只得等的多路没阿不。都得讲过，带来呀没？皮阿江多来看嘛，阿路外的库台带来路没皮包，咱沙欧的库台有来路没皮包，刚刚么么阿拉边皮多用的没皮包，耶稣看到的，真老也边面个有上多来，耶稣看到的，真老古啥皮西多都皮的，耶稣看到的，真老边面西朝部啊对个断开的，真老古啥家来嘛对看开的。身边他们要比别人更累啊！都被嘛输到被你的输的，看有钱的被蛮多股多呀嘛！是的，哈利路亚，哈利路亚！那虽然见到那个一股有上拉多多撇的，一股跌上拉多多撇的，一股好上拉多多撇的。哎，你说，见到那个你谈的你要谈比比说干嘛？第一谈别见到那个
受到呀，他为呀皮啊，见到阿皮的故意受皮啊受伤多的，见到故啥阿对抗开的，阿皮面西脚步阿对骨断开的，见到故啥卡来嘛阿对抗皮的，见到个耶稣快将荣耀到肚皮的。พยาธิคินเลยาโดเบกานีตูสุตองปีนี่เดทูเยชูจองพยาธิคินทันโดดตาตะมีฉิงกะเดคามาอหันตาเกเมซวาเพียงမျက်မှောက်တော်ကိုတူဝင်ခွင့်ရတဲ့အတွက်ယေຊုတင်တဲ့ဖားဆုတဲ့စကားကိုအရင်ဆုံးပြောမှကျွန်တော်တို့ကရစ်ကိုပူဇော်ခြင်းဖြစ်တယ်ဟာလေလုယာအဲ့ဒီခါမှာလောင်ကျွမ်းတဲ့အဲ့ဒီယေຊုတော်ချီးမွမ်းခြင်းလောင်ကျွမ်းတဲ့ရစ်လောင်ကျွမ်းတဲ့မြေထဲမှာသာဝရပြဆင်းလာပြီကျွန်တော်တို့ကမျက်မှောက်တော်ကိုခံစားပြီအလာနဲ့ပြန်မတူတဲ့အခွင့်အရေးကိုရသွားမှာဖြစ်တယ်အာမင်ကြကြပြောတော်သူပေါ်မှာအီမေကလာတက်ရောက်ပါစေဟာလေလုယာဟာလေလုယာဘုရားကိုယေရှုတက်လာမတင်ဘူးလားအေးတင်တယ်ဆိုရင်တယောက်နဲ့တယောက်ချစ်ပြီးတော့ရည်ကြရအောင်ရည်ကြပါဦးငါတို့ရည်တာတော့ခြွေတာလွန်းတယ်နော်တချို့ဒီတောင်တပတ်တိတိမှတခါတောင်မရည်တဲ့လူတွေရှိတယ်စာလံကျမ်းထဲမှာရီမောခြင်းတဲ့ဘုရားရှင်ကရီမောစီတယ်တဲ့အဲ့ဒီတော့အာဗျံကဘာပြောလဲကပ္ပဝုကျမ်းခန်းကြီး20နှစ်အငယ်ရှင်မှာအာဗျံကငါသားယေရှုစီယာဘုဒူးတငယ်ကိုဘုရားသခင်ဒီမိမိအဖို့ပြင်ဆင်ပေးမှာပါတဲ့ဟာလေလုယာဘုရားရှင်ပြင်ဆင်ပေးမှာပါတဲ့အာဗျံရဲ့ယုံကြည်ခြင်းအာဗျံရဲ့ဝန်ခံခြင်းကကောင်းကင်ဘုံကငင်ငင်နေလို့မရတော့ဘူးโอ้ตูกะตุตาโบปะเลปอตินจิงาร่อตักขึ้นไปมาบ่ฮู้สุเดทาวยะพะจั่นสีจีตะคู่กะสะตีลาบิบ่จ่องแลสุยะพะยาศิญปิเซนไปเมลออาเปียนเปียวไปบิเบ้ดินี่เตเปียวตวาดะสกาฮะเตนอนาคัตเบ้อาเมนอะรี่ร่ออาเปียนกะซิปะเลนตีปี้ร่อทิ้งกูคินเดพิพีอะคู่ยิปะเลนแลตีนี่บิทิ้งแลเคนนี่บิยิกอโลตากะเมเดคามาพะยาศิญปิเซนไปมาบาပြောရင်ပြောရင်နဲ့ဤစက်ကိုနှောက်ကြောကိုချင်းကပ်ပြီးတော့လက်နှစ်ဖက်ကိုနှောက်ကြောဘက်ကိုဆွဲပြီးကျိုးနေတော့ဒီနေရာမှာအရေးကြီးဆုံးတော့အရာကဤစက်ကယုံမယ်ထွက်သွားမယ်ဆိုရင်လုံးဝရတယ်။ဘာကြောင့်လဲဆိုရင်သူကအသက်အရွယ်ကပြည့်နေပြီ။အသက်16နှစ်အသက်16နှစ်အရွယ်အထိရောက်နေပြီဖြစ်တဲ့အတွက်ကြောင့်သူယုံမယ်ဆိုရင်ဖေဖေကသူ့ကိုကင်လို့ရမှာမဟုတ်တော့ဘူးဒီညမှာအရေးကြီးဆုံးကဖေဖေဘာပဲလုပ်လို့ဒုနာခတဲ့ဟာလေလုယာဟာလေလုယာအဲ့ဒီတော့သူကဘာတိလဲဆိုရင်ဖေဖေကတခုခုလုပ်ရင်ဖခင်မခိုင်းတာမလုပ်ဘူးဆိုတာသူသဘောပေါက်တယ်အဲ့တော့ချီတော်ပြီးတဲ့အခါမှာဖေဖေကအာယူပြီးတော့သူ့ကိုမှပြီးတော့ရစ်ပလင်ထင်းပေါ်မှာတင်လိုက်တယ်အဲ့ဒီခါမှာအေဇက်ကโอ้ငါတော့အပူစောခံရပြီပေါ့ဆိုတာသူတီးသွားပြီဒါပေမဲ့မယုံဘူးနှုတ်မပြောဘူးနှုတ်ပိတ်ပြီးငင်းငင်းနေပြီးမျက်စိပိတ်သွားတယ်ဖေဖေလုံးတမယောက်ကိုလုံးဝနာခံတဲ့မင်္ဂလာရှိတဲ့တားတယောက်ဖြစ်နေတယ်မဟုတ်လားတတ်ဘူးမပြောနဲ့အလုပ်တစ်ခုခုခိုင်းဖို့တောင်းအော်ချေအော်ချေနဲ့ညင်းဆာတဲ့လူတွေများစွာရှိတယ်မဟုတ်လားကဲဒါဤဇရဲ့စိတ်တဘောတော်ကိုကျွန်တော်တို့ပေါ်မှာရောက်လာပါစေဖေဖေရလူတတ်တမားတယောက်လူမြင်လို့မရဘူးလားဒါပြည့်ပြည့်သူမမြင်ဘူးဖေဖေကလုတ်ပိုင်ခွင့်ရှိတယ်ဆိုတာကိုသူဝန်ခံခဲ့တယ်ဒါကတန်ဖိုးမဖြတ်နိုင်တဲ့တာယတနာမဟုတ်ဘူးလားထိုနည်းတော့ပဲဘုရားသခင်ရှိတော်မောက်မှာဘုရားပြောတယ်မြတ်ဟုတ်ကဲ့ပြောနိုင်တော်သူဟာတန်ဖိုးမဖြတ်နိုင်တဲ့ထာဝရဘုရားယတနာမဟုတ်ဘူးလားယတနာဆိုပြီးဆိုရင်နေရာတကာမှာထားလို့မရတော့ဘူးလုံခြုံတော်နေရာမှာထားရတယ်မဟုတ်ဘူးလားရတနာဆိုတာရောင်းမယ်ဆိုတဲ့အခါမှာဟင်းတင်းရွက်ဆိုင်မှာတွေ့ပါမဟုတ်ဘူး။တိုက်တာကြီးထဲမှာမန်ပီရူထဲမှာဟိုကောစောဘာလဲဒီဖအာကရီပါရီအယောင်ပူတောက်အောင်အောက်ခံကရီပါရီခင်းပြီးတော့တင်ထားပြီးတော့အဲ့ဒီမှာလာတဲ့လူတွေကပိတူတွေလဲဒေါ်လာတန်းနဲ့ချီပြီးရှင်းနိုင်တဲ့လူတွေပဲတန်းစီလာတယ်မဟုတ်ဘူးလား။တင်ထားရတနာဖြစ်လာပြီဆိုရင်ပူအယောင်တောက်အောင်ဖျားဆက်ကပြင်ဆင်ပေးသွားမှာဖြစ်တယ်မဟုတ်ဘူးလား။တင်ကိုကြည့်လို့မဟုတ်တဲ့နေပေတစ်ခုကိုသူကဇီးခုံပေါ်မှာတင်လာမှာဖြစ်ပါတယ်အားလုံးပေါ်မှာအီမင်္ဂလာတက်ရောက်ပါစေအဲ့တော့အာဗျံကရစ်ပလင်ပေါ်မှာတင်ပြီးတင်ကိုလည်းခင်ပြီးအီဇက်ကိုချီပြီးရစ်ပလင်ပေါ်မှာတင်လိုက်တဲ့အချိန်မှာဘာဖြစ်သွားတယ်လဲဆိုရင်တင်မိတ်ပြီးအီဇက်ကတော့မျက်စိမိတ်လိုက်ပြီးအာငါတော့အိမ်ပြန်ခွင့်ရမှာမဟုတ်တော့ဘူး
阿咪咧嘛对到无，但咪咩阿皮子那老老多的哎呀，比上比输人，真我不话个比比呗。哈利路亚，佮看有这个打工的咪工的，谁的嘛是的，哎呀是的，皮皮巴皮的说也没记不得多拜，古别个道文字也没阿妹阿妹，起码内阿些无的。而且摩多拉古被杜卡地多的嘞，所以，卡那也阿巴哈马噶地多的摩布拉，地多比诺贝拉人比比阿皮亚多呢，杜努梅被杜马地马摩，阿古尼要西马古阿皮亚巴拉吉皮尼嘞，多阿彪嘞，萨卡噶多阿对巴皮多嘞，阿明格拉皮多，皮亚西耶皮亚西古德波马加嘞萨卡古彪克梅西布，古古摩伊波嘞帕肯噶多阿拜马高耶，就诺鲁噶小彪克梅西布。文言帕克的土地老美真好多啊！哎呀，香港地铁地路片搞嘛呗？地尼亚嘛地路片地的，哎呀嘞，有亏没媳妇，那多白，过白啊！明个拉西的，单薄么偏难的，打工的没工的偏样呗。阿妹姐姐表到对面，伊明个拉个咪咪也老眼困的呗，咪咪爱慕阿个带多会比较先吃杯吧，是不？哈利路亚！可把我家那看见那些你阿爷的什么？明明那个三比打过打钱啊，打过该输的，打过打不目标呢，就拿到嘛。木头三比比输的钱啊，三比，结果人家弄啊，硬硬弄啊，就打没输，就拿四双嘛，比的路。他明明木头三的钱啊，三比，结果弄啊没打耶路，打的啊，我打到嘛交稳不？哎，就木生生的嘛，多人那边这边乌天嘛，天来比得背来路，阿单嘛加压路得打的。哎呦，大爷那么彪的，大爷阿担当我们交稳不？那边很快退休人都得苗不？哎，那都别等那么，都阿么熬着不？那么熬着不？阿苗们呢，摇皮皮说着，过来面试被逼杀了呗。明明那个三弟打过，打进啊，打过甘肃的，给，他伢呢，都打过北阿不依他嘞，哎，哎那个得看啥呗？都打么吃不了，吃了没有加币，耽误等你。他们没得给那个都个陪读个乌沙杯嘞，皮亚先个陪乌沙杯嘞。哎，你都叫耶稣皮亚个，阿正都哩，阿古七里他米巴古大约七里，阿正都哩阿古七里他大的米古大约七里，土都哩阿内么太大。阿边个都大的皮亚古不吃的，都大的皮亚古乌沙杯的都叫阿边啊，皮亚内太大多都皮多的无不啦。哎，你都叫皮亚的听个。阿边古他妈好嘛，他妈的架构他妈阿水多路口嘞，阿边路道无阿水嘞。你那个艺术比亚个，但侬话交通也冇好多不，阿水会一靠咩输嘞？石卡个，阿六只用嘞亚拉冇不？艺术古他妈顶呀嘛，他妈被拜山嘛，晓得？哈利路亚！但出到肚里阿六亚嘛亚没得咯，阿六你这比落拉小你都阿么哩？喏，彪彪你嘞，咱们大家。阿罗杰比罗利用呢亚布后边呢，地下皮的喏，把古就那乌巴马皮子来算，啥都算得算嘛。明尼古杰比罗，阿里明尼古尼文尼托嘛尼文，提阿罗杰杰拉没啦？没啦乌，阿里明尼在奥拉亚嘛。哎罗，都表嘞，等于等阿米巴特尼修古切，达的米特尼修古切的，所以等阿奥杜都表皮达，耶稣基督也属于也好看呀嘛，皮的。阿们姐姐表达都帮忙，伊们个啦都要把事。哦，哈利路亚！你外边你也别表话，头也别讲，别把这些路表在用，你破话不比多。哎，你看嘛，头也别个阿边阿边，我讲给报告何必阿边个？哎，你打过个人呢？阿只侬四百一十比多，咩事你会超支的？啊，那我可怜。阿曼多，只侬龙外用。阿边个皮亚斯卡拿头来说，当然呢，谁都得到路上嘛呗，没得钱不，没得业不，哎呀，吃的。他们皮亚古不吃，皮亚古不乌沙杯的都叫，打古盖的吃嘛。阿露露呢，对吧？打古盖有利是的干嘛？出得不呗？他比咩？纳米科的吃嘛，把票提那个一多的来说呀。皮亚斯卡好用不？那个盖杯啦，提了没有？等我得苦苦个安的杯没？没有没事呢，皮亚斯盖杯里面。等我陪到我妈提款比嘛唔好唔，哎呀，再叫他我要不要见到你？龙抽呀，野带片的阿门，哇哇，
哈利路亚，哈利路亚，哈利路亚。哎，你看嘛，亚神啊，可把我真的看见那圣灵，俺也圣灵嘛，路人我们听呢，啊，连嘛表呢，但不亚的跟我教的，但我不亚的跟我其他的说的，亚地皮的，到底多，得要底多打过亚当的，但没人不的。哈，这世界不老，但不偏老。没有不是的对呀的，哎，你要叫的阿片古片空气背景啊，像你你帮雷阿汤去问拉开比，这个阿片也，日本人家你牺牲了的个地多米几几哈，哎的，那汤呢那是雷尼阿提，伊是为哪样嘛？是你都没忙不啦？个巴蒂的岁数的十加四的的速度，走路没有的，跑路龙从开龙比。都罗话耶稣教，哎，都罗话他为阿皮阿教问卡，我做阿的路的，平常面那单有乌噶，人都得查单比噶路苗地都冇地步，我都那边的主路苗地嘛 ，Bible 系的嘞，我都嘛水系的，我都嘛维系的，我都话多的嘛路，我都嘛 Bible 系的嘞，哈利路亚，妈的，必须得苦苦为人，哎，必须噶，南美籍的 company， 高的 company 算阿玛坎。阿妈看你比比多沙欧，今日讲呢下故事，为人沙欧都唔嘢办嘅，自己得得沙沙呀呀，沙欧都唔嘢办嘅，比如听呀咪，比如动呀咪，比如计对呀咪。土鸟咩？用字都得要数大家，爸妈咪爸父母，沙欧都唔嘢办嘅，哎你沙欧讲沙欧片嘅，哈利路亚，沙欧咪办嘅，必须我为是难比噶你偷的呀，阿妈喊咪师傅。土鸟咩？沙欧咪办嘅路故。别多干嘛？记录嘛，我苏达苗不漏呢，表妈的路表的，等大伯家的路啊，少巴拉嘛，巴不拉苏达，都嘛给多勒巴拉嘛，巴不拉，哈利路亚！大伯都要勒靠这边，这边加油，哈利路亚！哎，你多，等下的只要几多打过牙当的，等下牙骨没粘不？今年嘛，阿偏古被偏表你的，阿曼的给真老噶。表现啦，一直呗，一直呗。皮皮大不当，没用不，啥个变没表不？阿皮，我爸妈黑路嘞，阿皮啥个那么头那把的死黑路嘞？阿皮阿皮阿有有你的手的，阿老子皮阿个阿皮股受伤那边皮没打皮没打皮来眼睛那边路路都没嘞皮，你你先啥吧哦？那啥个那个多多一个一个路没你那边阿皮个，哎你懂啊？刚刚我们睡那人，但你爷爷嘛当拄得讲火路呀的嘞，阿古地当地嘛不不说不变的顺嘞嘛好多不，打皮没阿古阿不说不阿得看的，别路嘞皮，阿妈的顺嘞困不路来不啦？我妈的把戏嘞，阿妹个把咪阿皮哦跑遍的那么地步，阿皮哦，阿皮谁个？慢慢不听嘞，阿喵喵表弟的好啦，家里面都硬的，都打那看见那山东，硬是山里，今朝都也吃表姐，等我皮包是到八一十家股拿头，阿得知道阿妹个么听妹妹么表呢？哈利路亚。那得苦个，这发达呢？怎么？这发达个，阿给有一股罗的，阿门阿苗达罗古，阿真罗勒奈阿得苏耶呢？真罗的阿门阿苗达西，阿门阿苗达罗古，昂比变拉的蛤嘛？你我说变拉的蛤嘛？阿真罗古可以乌就表的，表不拢啊？阿真罗应得搞我个呢？脱拉多米。脱拉多杜米的古嘞，他为阿皮阿设大约米数不少把米。哎，你看嘛，格地都背多的，哎，你格是世家古背多的，他为阿皮阿哎，你世家你格地世家亚的看嘛，杰阿门阿苗达都古杰他勒提嘛阿的，伊地拉苗达西嘛阿门的失手米，哎，你看嘛，第二都只嘛啥看只实体，俺们东西里巴拉的，杰发达个。米是吧？有米米，印度要拿的卡的。米米的米个八大地嘞，家里呢可以有做表的。的米个，的钱的股低级的的米，比的蛤蟆 music 多的的米些的。啊，人类嘛的啊，书多些的，有伊拉的，得无敌多的米嘞些的。打的米算的，得要维系的。哎，都都脱拿的蛤蟆，这发达个。发表嘞，都顾面那呢，阿伟顾收的，
哦，我的咪，我阿龙内差别，我个闹些，多都得要撇拉的撇皮的噶嘞，多的咪个，我个闹些多都撇你啦，头也怕我个小皮，脑也多困咪死不着，的咪个也咪嘞，哎，你今年的干嘛？的咪也发飙嘞，的咪个嘞，的也都是设定，阿爷东设朝阿龙阿都得过拍呀，的咪个，可咪多的。好呀比较啊小他脸小他的也当就骂那比吧对呀都几马萨设的东西瞧那我你来说吧等一下啊看你到底好呀比较啊小他脸小他的也当就骂那比吧啊叫母个好呀比较的看你到一想都阿们阿们有大都那看你的意思比谁情啊啊别比的目的。但比个屁屁屁呀那个地是个吸引系列带路吧。把将来是屁屁股啪成啊谁比情会昂情会比比毛啦说比的。但比个都大看亚马都地的米修不走不都地的屁屁股阿比来的。哎呦你有等比也谁有个真的都马西巴西。哈利路亚哈利路亚哈利路亚都但的看见的是都用的是你等过批驳是多把意思搞过拿汤咯啊得知道阿弥陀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 阿弥伊这个爱到大吉谷飘来的，但我那边家个家里都讲，都也是见那个都当个下狗。哎呦，工资背不，工资背的工资背钱哈，怕看个得米股打股，工资背钱哈，不老担不起的，是不是看嘛？喏，那个明显的没很了股，注意，别的看嘛。等我啊，工资俾咩？工资数啦噶，俾干俾十钱俾四千啦的，数啦就对下嘞。钱你撇啦啦冇好唔？哎，你到俾钱啦噶，打乌耳朵，压多啦噶，打眼下狗，八张嘞，打眼下狗噶，阿咪我冇提咩咩冇表白呢，阿咪是个阿龙我来拿的多少？多呢冇太淡，多呢冇点多。都阿对冇好多嘞，阿咪个咪天咪咪咪表嘞多张，阿咪世界个哪趟嘞多张，阿可以得酷酷都下多嘞冇不啦，哈利路亚，那我你来说吧，等个撇破石头，阿把伊世界个哪趟咯，阿得知道阿咪个咪天咪咪咪表嘞，阿咪两个拉差别，阿差别嘛工资别咪啥，撇撇耶，世界撇，哎你世界等下够多嘞，阿咪。我个阿姑冇好在做教，阿姑个家人讲的，大家怒的，偏偏家人人低多边，阿单来低多边，你什么面皮面，阿皮低多边，我个精神面，面皮个精神人，面皮保养不是，多，阿皮皮阿仔的说，面皮低的，吃皮皮多，特别咩有，都也是有，两万八，两百万八，阿皮阿别的家别的阿家单的说，我低的，哈利路亚，哎，到底阿单多多嘞？哎，你多没事干，我都拿汤在做酱，偏偏一高级我都压多的。哎，你高级呢？屋里老板是多多，别的那么便宜呢？那不对，都对些多的，莫不啦？阿妹姐姐，表到都帮忙便宜呢，都对。哦，那不对，没个啦，得要把心。阿妹表嘞干嘛？得给再点水嘞？阿表面哪里呢？阿妹表被忘了。哎，也是俺我喝多的，碰上牛马路玩的，俺那玩的喏。哎，你多。一般的看见超王眼里，阿爸都顾大的米谷，谁输谁钱阿没表呢？他看别人路到那年，手嘛当当钱谷表家咯。阿们今年阿妈罗怕看到奶嘞，喏，路眼里阿样的阿嘞。哎咯，顾阿陪得帮我们家，顾阿陪得帮我们家人。阿别么等呢？等看啥有病，顾阿来要来看么？来送表。啊，阿们么表家不么家有得呢？顾阿陪阿奶吃，顾阿妹也阿奶吃，顾人有么图呢？么当天嘛，第二天嘛么是呢？困了，那多拜。我阿那只股不露露，我股就他咪股打股地露露，也搞嘛呗，输的也蛮怎么样？等下银行家的卡，你上家，
ดียทั้งโลกตัวฮาเลลูยาแต่พอตูได้รู้ประมาณอีเมลกันล่ะเนี่ยเองเปลี่ยนคนพยาชิงชาปีบาสิอาเมนอาเมนเอริโดตาตมีรีกูเนาะใช่มันอาศัยอะเกี่ยวกับยิ่งมาชูเช่นเดียตาตมีส่วนยิ่งชูบ่อเต็มเปลี่ยนเนี่ยสกันน้ำมาทำยังไงไม่รู้ยาบุบาเปลี่ยนยังไงเนี่ยยิ่งมาชูเป็นเนี่ยยิ่งมาชูยังยาบาดเนี่ยตัวเป็นยิ่งมาชูเป็นเนี่ยเปลี่ยนตัวยังรู้เรียไอ้ยันนันเดียสุพีขึ้นมาบุรู้เรียเทนตีตัวมันจริงจริงเปลี่ยนจีไรไอ้ที่ขามาสุพีตุเสพีตัวยิ่งชูลามะยิ่งชูลาตองลบีเตียมาตองขาตองชูเช่นลามะเนาะเปลี่ยนรถเนี่ยตีทับที่เปลี่ยนไรအကျိုးကြောင့်လေရှင်ပြမှာပေါ့နော်အဲ့တော့ဝိညာဉ်ဖခင်နောက်ဆုံးအနေနဲ့ဒါပြောခြင်းတယ်အဲလိရှဲကနော်လေးဓမ္မရာဆိုရခန်းချင်းနေအငယ်ဆယ်နှစ်မှာအဲလိရှဲဒီကြည့်မြင်လေငါဘငါဘတဲ့အဲလိရှာကိုအဘအဘလို့ခေါ်တယ်ဤတီလာမြင်ပါတကားဟစ်တော်လေနောက်တစ်ပတ်အဲလိယာကိုမမြင်ရမိမျိုးကိုကာရွေးနှစ်ပိုင်းဆုပ်လေတဲ့အဲလိယာလေးပွေနဲ့ကောင်းကင်တက်သွားအဲ့တော့ဒီအရာကိုသူဒီဒီအဆင့်ဒီအခန့်ဒီနေပယ်ကိုအဲလိရှာရောက်လာဖို့အလူငါနံပါတ်1လေယာနွားငါရှင်းနွားငါရှင်းဆိုတဲ့ခါဆဲကောင်းပြီးတဲ့ခါမှာအာနော်မိသားစုအဖေအမေညီကူမောင်နှမတွေပြီးမှသူ့ရဲ့ရရွာနေရာတွေကိုစွန့်ခွာပြီးအဲလိယာရဲ့နောက်ကိုသူလိုက်လာခဲ့တယ်ဂီလ်ဂါလ်မြို့ကိုရောက်တယ်ဂီလ်ဂါလ်ဆိုတာကဆက်ကတ်ချင်းဆက်ကတ်ချင်းအတက်တာကိုရောက်တယ်ဒီတဲ့ခါမှာအဲ့ဒီမှာနေပါလို့အဲလိရှာကပြောပြီးငါမနေဘူးနောက်ကိုလိုက်မယ်ဆိုပြီးအဲလိရှဲကဂီလ်ဂါလ်မှာတင်တောင်းတင်မနေပဲနဲ့ဘက်တလာကိုရောက်လာတယ်ဘက်တလာဆိုတာကဖျားရဲ့အိမ်တော်မျက်မှောက်တော်ဖြစ်တယ်အဲ့တော့အဲလိရှာကဒီမှာတင်နေငါချေခေါ်မှုသွားမယ်ဆိုအာငါအဲ့မှာနေလို့မရဘူးနောက်ကိုအဆုံးအထိလိုက်မယ်သူကဘက်တလာမှာတောင်းမတင်ဘူးတချို့သောယုံကြည်သူတွေကဆက်ကတ်ချင်းမှာတောင်းတင်ကြတယ်ဆက်မသွားတော့ဘူးတချို့သောသူတွေကဘာပြုတ်ကွယ်ချင်မှာပဲတောင်းတင်ပြီးဘာမှမလုပ်တော့ဘူးအဲ့တော့ကျွန်တော်တို့ကတောင်းမတင်ပဲနဲ့တဆင့်ပြီးတဆင့်မန်ကန်ဆိုချီလန်လာရမှာဖြစ်တယ်ဟာလေလုယာဟာလေလုယာဟာလေလုယာဒီတဲ့ကမှာဂျေခေါ်ကိုရောက်လာတယ်ဂျေခေါ်ဆိုတာအောင်မြင်တော်အတ္တတောင်းမတင်တဲ့အတွက်ကြောင့်အောင်မြင်တော်သူ့အဖြစ်တော်သူ့ရောက်တော်ပြီမဟုတ်ဘူးလားအဲ့တော့အဲလေယာကဒီမနီငါချော်တာမိကိုတွားတော့မယ်အဲ့မှာငါတို့ကိုကြိုဆိုမဲ့လူยีตะขั่วเปลี่ยนไต่แม่หลูดอมရှိတော့ဘူးပင်မလားစကားပြောမဲ့လူဘိုက်ဆာလားစကားပြောမဲ့လူမရှိတော့တဲ့အတွက်ကြောင့်ယေရီခေါ်มาနေအောင်မြင်ပြီဆိုပြီးပြီးငါအိမ်အိမ်ဆောက်ပြီးပြီးငါကားတစီဝယ်ပြီးပြီးငါမိန်းမရပြီငါယောက်ျားရပြီငါကအလုတ်ကောင်းကောင်းရပြီငါလာခါကစင်ကာပူဒေါ်လာเนาะ3000 4000တော်ပြီပဲဟောဘုရားကြောင်းတောင်စိတ်မဝင်စားတော့ဘူးစန်းစာတောင်မှကြည်တောင်မကြည်တော့ဘူး3 4နှစ်လောက်ရှိတယ်စန်းစာကအတိဆက်ဆက်ပဲဖြစ်နေတယ်အဲ့ဒါတောင်းတင်သွားတယ်တောင်းမတင်ရဘူးဆက်သွားရမယ်အာမင်အာမင်ဆက်သွားတော့ဘာတွေ့လဲဂျော်ဒန်မြစ်နာရောက်လာတယ်ဂျော်ဒန်မြစ်နာရောက်တဲ့အခါမှာအဲလိယာကအင်ဂျီကိုဝက်လုံကိုချက်လိုက်တယ်ချက်လိုက်တဲ့အခါမှာအဲလိရှဲကအမလီရှော့ဘူးဆိုရင်ငါရှော့ပေးမှဖြစ်မယ်ဒါပေမဲ့ဘာမှမပြောရစောင့်ကြည့်နေတယ်အဲလိယာကအဲ့ဒီဝက်လုံကိုချက်ပြီးတော့ဝက်လုံကိုအပြားမှာခြိုင်ပြီးတော့ဂျော်ဒန်မြစ်ကိုရိုက်တဲ့အခါမှာနှစ်ချမ်းကွဲသွားတယ်ဟာငါတိပြောပြီငါတိပြောပြီငါလေးစားယူတည်ကြောက်ရွံ့နေတဲ့ထာဝရဖျက်လက်ရာကိုငါဘဝမှာမြင်ရပြီတဘာဝလွန်အမှုကိုငါမြင်ရပြီဒီရာကဒေါ်လာတန်ခရီးပုံများစွာနဲ့ဝယ်လို့မရဘူးရွေးဒီရာဒီနဲ့ရွေးမယ်ဆိုရင်ကျွန်တော်တို့ကဒီနမိတ်လက္ခဏာပဲရွေးမှာဖြစ်တယ်အဲ့တော့ကန်တစ်ဖက်ကိုလောဝချီမစကြီးမစိုးပဲနဲ့တစ်ဖက်ကန်ကိုချောချောမောမောရောက်လာတယ်ဒီတဲ့ကမှာအဲလိယာကပြန်ရိုက်တော့ရီပြန်ဆုတယ်သူကကိုတော်ပြန်မလို့နဲ့ကိုတော်ကောင်းကင်တက်တော်မယ်ငါပြန်တဲ့ခါမှာငါရှောက်ဖို့ထားပေးလိုက်ပါဦးအဲ့လိုသူပြောလို့မရဘူးလားရှာတယ်ပြောလိုက်ရင်ထားပေးမယ်ထားပေးလိုက်ရင်အစင်တင်ထားပြီးရင်သူနမိတ်ခဏပြုတ်ခွေရမှာမဟုတ်တော့ဘူးဘာမဆိုအစင်တင်မထားပေးချင်တာသူနမိတ်ခဏပြုတ်ခွေရတော့သူဖြစ်စီတယ်ဟာလေလုယာဟာလေလုယာဖျားရှင်နာမကြီးတာရွေးပုံကြည့်ပါစေအဲ့ဒီတော့အဲလိရှဲကအဲရိယာကပြောပြီအဲလိရှဲအခုတင်လူချင်းတဲ့ဆုရှိရင်တောင်းပါလေနှစတော်ဝိညာဉ်တကူလေဟာရခဲ့တော်ဆုကိုတောင်းတဲ့အတွက်ကြောင့်ကောင်းကင်တက်သွားတဲ့အချိန်မှာအဆုံးအထိမြင်ရင်အီဆုကိုတင်ရမယ်ဒီလောက်လိုက်ပေးခါမှပေးလိုက်ရင်ပေးရောဒါပေမဲ့ तू ပေးလို့မရဘူးအဆုံးအထိမြင်ရင်ဆိုတဲ့ခါမှဖျားစီကနေလာမှာဖြစ်တဲ့အတွက်ကြောင့်ကောင်းကင်ကိုပဲကြည့်ပါအထက်ကိုပဲအာယုံဆိုင်ပါအထက်ကိုအနီးလာမယ်လို့ပဲခံယူပါ
输了的波呢，那得多大个送体面？哎，到都一千来，一路没压到。阿咪，我们哎，亚古别得钱拢记你的。第二嘞，大家是事故得钱拢面貌标志，那没看阿弟牺牲拉马撇的。阿咪，哎，你到李伯呢得多少？李伯呢得多少？哎，你看嘛，哦。阿爸阿爸，伊地拉就他，伊地拉明白的个，许多人闹得烦，哎，你阿个明明，别的看嘛，都个都外国出来的，哦。จะนอนว่าช้อปปิ้งมอลล์เอาไว้ดีเว้ยฟิตติ้งรูมกูตัวใหญ่เลยแต่กาเป๊ะๆมาช่วยเราอยากทำยังช่วยพี่รู้จักเลยมุบล่ะฟิตติ้งรูมมอลล์ช่วยเราอยากไหมล่ะไอ้เดี๋ยววันนั้นมาช่วยจีสายเชียงอ่ะคุณยังกูพิสิจงไปมาไม่เอาดอกจูเนจีพีทุกใช่ไหมไอ้เราพี่ไม่ส่วนตัวบลาพี่ตัวเลยมุบล่ะไอ้เดี๋ยวอามันมาเราดีวันลงไอ้เรื่องวันลงกูเอากูชอบว่าสี่สิบสี่เจ็ดมาสี่มาว่าช่วยโยมโมบุนับไปไปกี่วันเราไม่ยาดองล้วนเปลี่ยนไรดอห่างเราคงเก่งในที่ที่วันเราเตะตัวเราเป็นว่าวัชยามสีดอเปลี่ยนเลยยังบาปเยอะดอเปลี่ยนช้าเลยพยายามสีเซนเลยแล้วตู้วันเราก็ช่วยเลยมาเอ๋เลยยังวันเราก็ยาวลาลาพี่เลยทีนี้ต้นสาธิตบอกกูช่วยเปลี่ยนไรข้อจ่อยตบาวัดล้วนข้อจ่อยมวยใจดองอันนั้นข้อจ่อยเมียตาขี้ยูน่าเต็มปอมายาวสีลามาพิเศษฮาเลลูยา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 พี่เด็กขามาตุกันเลยเอรีเอรีอะไรวันลงว่าจ้าลาพี่ตัวตุกเอาเด็กเขาพี่ตัวชาวดันไม่นายยาวเด็กขามาใช่เดี๋ยวมาพี่อุปมาตัวเอรีอะไรพยาลุมาโอเคมาบ้ามามาพิบูเด็กตับีเมเอริยาพยาเปมาเลยสุบิโดย้ายเลยเดี๋ยวเข้ามาชอรามีว่าเดชันกุยตัวเลยเอ้ยเอริยาก็ชอรามีกูตะขาเบย้ายเลยเอริเสกันนะขาย้ายคนย่าเลยมาบุลาเอ้ยนั่นเอร่าก็นะซาโตคุยยิ้มมาบุลาอาเมนอาเมนเจเจพี่โตตุปมาอีตบาวันโลนไม่เลขนาอีไม่กล้านี่ยีเกตุเต็นปอมาสีเซนบาสีโอ้ฮาเลลูยาฮาเลลูยาโอ้ใจยาโอ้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 ฮาเลลูยาฮาเลลูยาฮาเลลูยามันบาร์เดตมันดอปอลูกาติโมเตกูติติขันจิติอังเงินมาตมันดอพิโตงาปอลูดียงจีเชนอาเพียนตมันดอพิโตงาปอลูดียงจีเชนอาเพียนงาตาสิบพิโตเลยงาตาสิบพิโตตีโมเตกูจาไลบายีเดงาโรพยาธิคินเยซูคริสต์เนงาโรอัปตีหูโตพยาธิคินทันโตกาเจซูกะยูนางเหงตะจินสิบาสีเดสูเรคามาตีโมเตเยตีโมเตสีมาพยาธิคินนากองเกนอปผิดจองกูเม็ดเสร็จไลปีปีเดคาตูฮาวิญญาณพากินผิดจองกูอติเปปีตูเยมวยบัวเดพากินโตเปียวเสียมาลูกไอ้ทองสุเสียมาลุยาปีดาฮาเลลูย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 าเอริยะตะเจ้าพากินไม่ใช่เดลูพากินลดเดลูตีเอามาไม่ใช่บุว่าโลกะพากินสุราโดอัตจีบีตัวมาเวตัวเล่เวเนาะแต่พี่แม่ก้องเกินพากินเนี่ยวุ่นยันวุ่นยันพากินเนี่ยย้อนเราไม่ยากบุแต่แม่ก้องเกินพากินโดนเยสินีเดมอบุลาก้องเกินพากินสีเดตัวเจ้าเจโนดีอามังเอโรบุตรงใจตินิโตก้องเกินพากินสีเดตัวเจ้าเจโนดีอามังเอโรบุก้องเกินพากินสีเดตัวเจ้าเจโนดีอามังเอโรบุวิญญาณพระพิฆาตเจ้าเจ้าดีอามังเอรอบูฮาเลลูยาวิญญาณยาพากินกาวิญญาณยาสุจิสุมียาชิยันหลังเจ้ามีจีพากินกามีจีอะไรเนี่ยปัตเตอร์กองจีมิงลาสีเซียหลังเจ้ากองเกนพากินกาอย่าอย่าอย่าชกชาฮาเลลูยาพระเจ้าเสนามารีตายิบงจีบาสีเอรีตัวจ้องซาลันตียาต้องไปเงี้ยเสตงมาอับบารีตาดูกูตนาส่งไม่ดีนี่ดูข้าวยาปยาดีเจ้ายืนโตตุลูกูตนาส่งไม่โตมุยฮาเลลูยาพากินตัวเจ้าเนี่ยนี่กงชอบรูปอะไรอัตเตจีเรอผู้ตียาวกาสียงตียาวมานานเนี่ยเข็นโซโซ
哎，你也不会个要死啦的，而且呢，八个会死他的，都勒八个臭油股皮布，哎，使用股晓得看嘛，麦当西股都好比都标的，我们那古那伊素颜的，穿他的你也得裤洗喽，阿面露皮吧喽都标多的，哎，到十一个麦当十一个阿婆爷那面阿爹打屁股油皮多，阿婆的臭油皮布素颜。是要问的要要个阿妈身边没？啊，顾个等哪一文件捞到阿妹是要问的，么是老婆他边没？正好就差比牺牲比话没的。哎，你看嘛，谁没等谁个？阿老内巴阿老巴的是要问古几笔多，七千块来的，胡马铺个一波，古那伊真要请他的老表的都将拉比话的，阿那是要问个拉的，是谁的看嘛？拿来接的，抽油来接皮皮的都将抽油皮不古。麦当时是嘛，德沙布拉的，那格里亚的股油开呢？哎喽，哎，你油开比较难的钱嘛？哎，你也破个，把表来收银，下回也面面露背吧，喏，下回也面面露背吧，啊，破个请他来洗的，下回个，啊，破个排队，啊，一直去请他来喽，下回个没得看嘛，哎，你也破几个，把表来收，下回的。阿婆没嘛呢，请没嘛呢，门呢带门呢带，就那门呢啥都啥啦，撇的耶的，哎，你也都讲，就那闹家都没阿婆的，我大叔耶，阿婆个闹家都也没嘛个岁数嘛，无路没得看嘛，哎，你是要问个，毛不，就那没嘛个，露娜少少也给哈，哎，来那哎，人嘛少个讲，露娜少少也给阿妈他啦，撇的耶的，哎，你都都讲阿古没地大到，阿你死皮耶。哈，屋里当都没地不熟人，屋里老几，俺前面多不路的路，把皮路提老几表来，屋里多人来没地不没多人来没地不熟着，皮皮包哈没压不的，都个屋里个没地皮没的，屋里个都个地地的的，哈利路亚，他怕看的也得保得把握过，他为啥不也得保得把握过？今天就那路。我为阿多拉批巴的，阿里也多讲伊修皮阿个，要看只是阿眼姑嘛，看伊罗哩，阿古七多木的几多，阿哩点都古七的，点都的，阿伊咪打奈点你只罗，哈利路亚，阿罗波嘛帕克斯阿尼拉咩，皮阿的肯帕克斯阿尼拉咩高级，罗基帕克斯阿尼拉的高级，温尼帕克斯阿尼拉的高级，阿罗波嘛伊修克多拿嘛奈带要把西，其实对嘛的。